ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့နယ်တွင်းကနေ့စဉ်ပုံမှန်စားသောက်ရေးမှာလိုအပ်ချက်ရှိနေတဲ့မိသားစုတွေအတွက်နိုင်ငံတော်အစိုးရကထောက်ပံ့တဲ့အခြေခံစားသောက်ကုန်တွေကိုအပီရာဆယ်ရက်နေ့မနက်ပိုင်းကစတင်ပြီးလိုက်လံငွေငှနေတာဖြစ်ပါတယ်နိုင်ငံတော်ကဟိုပုံမှန်ဝင်ငွေမရှိတဲ့အခြေခံလူတန်းစားတွေကိုထောက်ပံ့ပေးရတဲ့အစီအစဉ်မှာကျွန်တော်တို့ဒါကျွန်တော်တို့မြို့နယ်ကကနဦးပထမဦးဆုံးစတင်ပြီးတော့မှလူတန်းဆောင်ရတာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီနေ့တွေ့ထားတာတော့ကျွန်တော်တို့ပစ္စည်းရရှိမှုပေါ်မူတည်ပြီးတော့မှကျွန်တော်အိမ်300စတင်ရပြီးတော့ပထမဦးဆုံးစပြီးတော့ဒီနေ့ပေးမှဖြစ်ပါတယ်လက်ရှိမှာတော့အစိုးရကထောက်ပံ့တာကိုဝင်ငှနေတာဖြစ်ပြီးနောက်ပိုင်းမှာတော့မြို့မိမြို့ပါနဲ့တထေးတကျယ်တွေကကိုဒေတာအတွင်းမှာရှိတဲ့အခြေခံမိသားစုတွေကိုပြန်လည်ထောက်ပံ့ပေးနိုင်ဖို့လဲစောင့်ရနေတယ်လို့ဆိုပါတယ်နိုင်ငံတော်ရဲ့အထောက်ပံ့တဲ့အစားလို့ရှိရင်ကိုမျိုးကငွန်မာတဲ့လူတွေကိုကိုမျိုးကပတ်စံရှိတဲ့လူတွေကဝိုင်းပြီးတော့မှဟုတ်လားထောက်ပံ့တဲ့ပုံစံမျိုးဖြစ်အောင်တော့ကျွန်တော်တို့အကောင့်ထဲပို့လိုက်ပါမယ်အဲ့ဒါဆိုတော့နိုင်ငံတော်အနေနဲ့ဟုတ်လားမကုန်သင့်တာမကုန်တော့ဘူးပေါ့နော်အဲ့ဒါမျိုးတော့ကျွန်တော်တို့ပါနောက်ပြီးပစ္စည်းရည်သွေး quality ကလည်းဒီတိုင်းပဲကျွန်တော်ဖြစ်ပါဘူးဒါအခုကျွန်တော်ပြရတယ်ဆိုတော့ပထမဆုံးအိမ်တော်စုမှာကျွန်တော်တို့ကပေးမယ်ဆိုလို့ရှိရင်ဒီတိုင်းပဲပြီးမှာဖြစ်ပါတယ်ဆန်ရဲ့အရည်သွေးကလေးပဲအရည်သွေးတက်သွင်းရဲ့အရည်သွေးနောက်ပြီးစာရည်အရည်သွေးစီးရည်အရည်သွေးဒီတိုင်းပဲဖြစ်ပါတဲ့အိမ်တော်ကိုဆန်ရှစ်ပြီစီ90တာစာ90တာချက်တွန်ဤတပိတ်တာနဲ့ကလေးပဲတပြီကိုထောက်ပံ့ပေးတာဖြစ်ပါတယ်အခုလိုလာရောက်ထောက်ပံ့ပေးလို့ကျေးဇူးတင်တယ်လို့လူလူတွေကဆိုပါတယ်မိသားစုက9ယောက်ရှိပါတယ်တာကြီးကတရုတ်ပြည်မှာမလာဘူးတရုတ်ပြည်မှာရှိတယ်တမင်းကြီးကအခုခိုင်မှာတမင်းဆိုင်မှာနေတယ်အဲ့ဒါလည်းဆိုင်ပိတ်ပြီးအိမ်မှာမလာဘူးအိမ်မှာတော့အခုလောလောဆယ်တော့3ယောက်ရှိပါတယ်စာဖို့နေတော့ဖြစ်တယ်လို့ပဲစားနေရပါတယ်အခုလူလာကူညီပေးတဲ့အတွက်လည်းကျေးဇူးလည်းများပြီးတင်ပါတယ်စည်ရင်းစရာတွေရလာရှုံမျိုးနယ်တွင်းကရက်ွက်နဲ့ကြေးရွာတွေမှာနေထိုင်ကြတဲ့နေ့စဉ်ပုံမှန်ဝင်ငွေမရှိသူအိမ်တော်စုပေါင်း9800ကျော်ကိုထောက်ပံ့ပေးသွားမှာဖြစ်ပါတယ်လာရှုံခရိုင်တစ်ခုလုံးမှာတော့အိမ်တော်စုပေါင်း13200ကျော်ရှိပါတယ်ကျွန်တော်ခွန်စောဦးပါ